Hello, Minglawa. Daily podcast 2 on review of Joe's Bar. Yeah. ဒီနေ့ကျွန်တော်တို့စကားလေးပြောရင်းနဲ့ဘောမှာဗျာအရေးကြီးလေဘောဘောဖြတ်တမ်းမှုညံမတူဗျာကျွန်တော်ဆိုရင်ကျွန်တော်အသက်အရွယ်30အသည့်အသက်အရွယ်80ကျော်နဲ့30ကျော်နဲ့ဘဝကိုမြင်တဲ့အမြင်ကဘယ်လိုတွေကွာခြားသွားလဲဆိုတဲ့ဟာကိုကျွန်တော်ဒီနေ့ပြောပြချင်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ကော်ပြန့်စိန်လှုပ်ဆောင်လို့ကော်ပြန့်စိန်လှုပ်ဆောင်တဲ့ idea လေးပေါ်ပါဘောနော်ကျွန်တော်ခုန breakfast ဆိုင်နဲ့ဟို idea လေးပေါ်တော့ game ကျွန်တော်တို့အရှိရ podcast ရတယ်ဒီတိုင်းပဲအပျော်လုပ်လိုက်တာပေါ့နော်ဒါပေမဲ့ဟိုကြီးတဲ့လူတွေအတွက်ကိုဘ ഹു တုဒရစေဆိုတဲ့ဟာမျိုးတွေတွေ့ရတော့တကယ်လည်းဝမ်းသာကျွန်တော်လည်းအဲ့လိုမျိုးဖြစ်စေချင်တာပေါ့နော်ဒါကြောင့်ကျွန်တော်တို့ sharing is caring မှာပဲကျွန်တော်တို့တည်တဲ့ဟာလေးတွေတည်တဲ့လောက် sharing လုပ်ပေးတဲ့အချိန်မှာတကယ်ဟိုအနာနဲ့စီးနေတဲ့ဝါတဲ့ပုံစံမျိုးပေါ့နော်တကယ်လူအပ်နေတဲ့လူတွေကဒါလေးတွေကိုကြည့်လိုက်တဲ့အချိန်မှာသူတို့ဘောရမှာဒါလေးတွေကိုပြန်ပြီးတော့အသုံးပြုလို့ရတယ်အိုင်ဒီယာလေးတစ်ခုရသွားတယ်အတွေးလေးတစ်ခုရသွားတယ်အဲ့အတွေးလေးရနေပြီးတော့သူတို့ဘောရလေးတွေကိုပြောင်းလဲတစ်ခုခုပေါ့နော်ဖြစ်စေနိုင်တယ်ဆိုရင်ကျွန်တော်တို့ကျေနပ်ပါတယ်အန်ဒီ life ဟိုဖြတ်တန်းပုံလေးကိုလေနည်းနည်းလေးပြောပြအောင်ဟိုပေါ့ရေဝီရအဲ့လိုပေါ့ငယ်တုန်းကကျောင်းကဘာမှတက်လေးသိရမလားဘယ်ကျောင်းကနေပြီးတာလဲဘယ်ကျောင်းကနေပြီးတာလဲပြရတော့စစ်တက္ကသိုလ်တက်အော် okay ငငရောကတော့ English Methodist အဲ့ဒါနဲ့တကုံတက်ဖြစ်သွားတယ်อือအဲ့ဒီကနေပြီးတော့ဆေးကျောင်းတက်တယ်ဆေးကျောင်းဖြစ်ခဲ့တယ်နောက်တော့နောက်ပိုင်းဆေးကဆယ်နှစ်လောက်လုပ်ခဲ့တယ် yeah ဆေးကျောင်းဖြစ်ချင်လို့ဆေးကျောင်းဖြည့်ရလားဒါမှမဟုတ်မိဘတွေကအာကိုယ်ကလည်းငငရတဲ့ဆေးကျောင်းဖြစ်ချင်တယ် yeahတော့ဘလူမျိုးစပြီးတော့ဆရာအောင်ဖြစ်ချင်တယ်လို့ကိုကိုတည်လိုက်ရတယ်။ငငယ်လေးတည်းကငငယ်လေးတော့သူဖြစ်တယ်။သူကသူစိတ်ထဲကလေဆရာအောင်ဖြစ်ချင်တယ်။နောက်စာလဲကြိုးစားတယ်လေ။မကြိုးစားရက်ခံ။ဘယ်အောင်စာပဲလောက်ခိုင်းနေသိရမလား။ဟိုဘာမှတခြားစိတ်ဝင်စားလို့မရအောင်။စာမလုံးရင် you lose ပဲ။အဲလိုမျိုးပေါ့နော်။ငယ်တုန်းကသားတို့လေအိမ်ကလူတွေကဆောင် engineer lawyer မဟုတ်ရင် loser ပဲလို့ပြောရပေါ့။ဒါလည်းအိန္ဒိယမှာလည်းအဲ့တိုင်းပဲဟို engineer ဆောင်မဟုတ်ရင် loser ပဲ။အဲ့ဟာနဲ့ပတ်သက်ပြီးတော့နည်းလေးထပ်ပြီးပြောချင်တာလို့ပေါ့မေးချင်တာ။ကလေးကြတော့ကွာမိဘတွေကအဲ့လိုဟိုဖြစ်စီချင်းနေသိရမလားကိုယ်စိတ်ထဲမှာကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်မရှိဘူးကွာမရှိတော့မိဘတွေကဒီဆရာဝန် engineer lawyer ပဲပြောတော့သူတို့ဟိုကလေးတွေကလည်းဒီရွေးချယ်စရာဒီ3ခု4ခုလောက်ပဲရှိရဟာကိုမှတိလိုက်ရတဲ့အချိန်ကျတော့သူကရွေးချယ်စရာအမှန်တမ်းပြောတခြား option မရှိဘူးเนาะအဲ့တော့အဲ့ဒါကြောင့်ဟိုရွေးချယ်စရာနေဝါလို့အဲ့ထဲကနေပြီးတော့ဟိုမိဘတွေပြောလို့ဖြစ်ချင်တာတော့မဟုတ်အဲ့တော့စားရငငယ်လေးတွေကစောင်းရင်လည်းဆရာဝန်လောက်တမ်းမဲ့စောရယ်ဩ okay เดี๋ยวนะเย่ๆๆ Now โอ้ซ่าอเงยซงแล้วผิดแต่สรเอามีบ่าโอ้แล้วบ่าวผิดปิ้วสุดเลยอืมๆๆ Now ตัวอ่ะโอ้บ่คอมแลตะหน้าจินตาดันเซนดิกุกๆก็รออมุ้นตินน่ะหมู่บ่าวเดี๋ยวนะสรเย่ๆตังเงินจีนนี่ล่ะแลตังเงินจีนนี่อ่ะโหดันยาไปชื่อเลยไอ้มาคือเลยอันเนี่ยเซฟไว้เทไปกองลงลงไปสรยาเออเสียวนสิ้นวนสิ้นวนซาสิ้นวนซาเออนาวมาร์คก็เลยหมี่รอเลยอืมอะสีจองตัดผิดตาบ่อ๋อโอเคๆเออๆอําไมบ่าวยะ474 4D โอ้474 4D scholarship ยะเออคนนี้ลง scholarship ยะเออตรงอ่ะคิดตรงก็တော့85แจ็บบ่กวยอืมๆแต่ว่า85แจ็บสรอันตรายเว้ยอืมเดี๋ยวมั้ยคนสังหาเจอซะป่ะมุ่งผู้อยากแล้วป่ะมุ่งผู้อซูอยากไปล่ะนี่อ๋อโหสกอลาร์ชิพสกอลาร์ชิพตะละคนสังหาตะละคน85เจออะคืออันนี้เนี่ยคือปัตตานบลอชิอําเลยตั้งฉี่ชิมาเหรอไอ้บ่ไอ้คิดตรงว่า5บาท10บาทคิดดินี่อ๋อโอเคโอเคเดี๋ยวมั้ย900บลอกเลย1970อ่ะแมทริกออนเนี่ยเซราออนเนี่ยเกร
graduate ဖြစ်တာ1977ဝါ77ခုနှစ်နှစ်ပေါ့အဖေကငငယ်လေးပဲရှိတယ်ဝါအဲ့တော့ခေတ်ကတော်တော်ကောင်းတယ်နော်မြန်မာအရန်ကောင်းတယ်ပြောကြလဲအရန်ကောင်းတယ်ပညာရေးနဲ့ပတ်သက်ပြီးတော့ပြောရင်တော့အဲ့တုန်းကညီတို့ high school တက်တုန်းကပညာရေးကဘယ်လိုအခြေအနေရှိရပဲလို့အင်္ဂလိပ်စာပဲသင်တာတော့အဲ့လိုမျိုးအင်္ဂလိပ်စာငငယ်တော့ကတော့ English Methodist ဆိုတော့โอ้โอ้ซ่าอังกฤษโลเวตินน่ะป้อโอเค one subject ก็รู้ Burmese ป้อนอกจากรอปิดไปติ้งซ้อได้แต่ครั้งจารออกုံลงบะมาโลผิดตัวพี่รอ except English one subject เอลุမျိုးโหปัญญาเยอะบะลောက်ที่ยีป่าโลทีเนี่ยอะยังเอ๊ะป่าราป้อบะซ่อตะเงจีนตะซุก็เลยอกုံลงโหတယ်မလားစာချုပ်တွေကြီးပဲအကုန်လုံးကဆိုတော့ဆိုအဲ့တုန်းကညီတို့ English ကိုသင်တော့တအားတို့နောက်ပိုင်းအဖေတို့ခေတ်တုန်းကသူရင်အာ1980 80 90ဝန်းကျင်လောက်80လောက်ကဆိုအဖေတို့ကအဲ့တုန်းကဆို9နှစ်လောက်မှ English စာသင်ရတာဖြစ်နေတယ်တို့တွေကငငယ်လေးတည်းက nursery တည်းက English လို့ပဲလေနောက်မှတော့ပြည်သူပိုင်းသင်သွားတော့မှပမာလို့ကုန်လုံးပြောင်းနေအဲ့အင်းဘက်ကြီးကဘယ်လောက်ထိထိကြိုက်လဲ generation တော်တော်တော့ထိတယ်အတွေးခေါ်တွေပါအကုန်လုံး yeah တော်တော်တော့ထိတယ်ပိတ်တူဖြစ်သွားအဲ့ပေါ့ပညာရေးကဒါတော့ထင်တော့အဓိကပဲထင်တာပဲဘာလို့ဆိုတော့လူတယောက်ရဲ့ဖြစ်တည်မှုကသူ့ရဲ့အတွေးခေါ်နဲ့ဆိုင်နေပေါ့နော်အဲ့အတွေးခေါ်တွေကနေပြီးတော့ကိုယ်နေတိုင်းဘာတွေးလဲတွေးတဲ့ပုံမှာမူတည်ရယ်မူတည်ပြီးတော့ဒီလူတယောက်ရဲ့action เนี่ยล่ะเนาะดิตัวอย่างผิดติมูเนี่ยไอ้กันนี่อตวยทุกคนเนี่ยซ่าล่ะเว้ยไอ้อตวยก้าวเนี่ยอตวยซูได้อตวยไอ้อตวยเนี่ยนี่พี่တော့โหต้วยบาเนี่ยแล้วตัวอ่ะ action ผิดล่ะมั้ยต้วยๆๆเนี่ยaction ตะคู่ซ่าพี่แล้วหลุดได้จริงมั้ยไอ้อตวยไอ้ก้าวเนี่ยซูได้ประมาณมูดีพี่แล้วไอ้กูเนี่ยหลุดเยอะดีอ่ะแล้วอะกองซูผิดล่ะเนาะไอ้กันนี่พี่တော့ดีหลุดดีอะไรนี่ก็หลุดบาเนี่ยแล้วก้าวน่ะนี่หลุดบาเนี่ยညာနဲ့တို့မဟုတ်မကောင်းနိုင်လောက်ပါများရင်ဒီလူတယောက်ရဲ့ဘလို့လူလဲဆိုတာအပြင်းနဲ့ဖြစ်လာတာပေါ့ဆိုတော့တိုင်းပြည်အနေထားနဲ့အဲ့လိုအာ majority ကိုကြည့်မယ်ဆိုရင်အားလုံးကအဲ့အတွေးခေါ်ကနေပြီးတော့ပြင်းပြင်းနဲ့ပြင်းပြောင်းလဲလာရင်းနဲ့လူတယောက်တိုင်းပြည်တစ်ခုလူတွေအားလုံးရဲ့အတွေးခေါ်တွေကြောင့်တိုင်းပြည်ကဘလို့တိုင်းပြည်လဲဆိုတာဖြစ်လာတာပေါ့နော်အဲ့တော့အုပ်ချုပ်တဲ့လူတွေအဲ့လိုမျိုးဆိုတော့ကျွန်တော်တို့အဲ့ပညာရေးထိခဲ့သွားတဲ့အချိန်မှာကျွန်တော်နိုင်ငံတော်တော်ကြီးကိုဟိုနောက်ဆုတ်တယ်လို့ခံစားလိုက်ရပါတော့ဒါပေမဲ့စာပိုင်းမှာတော့လူတွေကမသိကြဘူးပေါ့ဟုတ်တယ်ဟိုအန်ဒီယိုခေတုံကဟိုဘယ်လိုပြောမလဲအဲ့လက်ရှိဖြစ်နေတဲ့အခြေအနေတစ်ခုမှာတော့မသိရဘူးဒါပေမဲ့ကြာလာတော့ generation like decade like 10 နှစ်10စုနှစ်15နှစ်လောက်ဖြစ်တဲ့အချိန်ကျတော့အဲ့ရရအကုန်လုံးကဟို impact အကြီးဖြစ်သွားတာပေါ့ပညာရေးကဘယ်လောက်ထိ impact ကြီးလဲဆိုတာဟိုအဲ့ဒါကိုပြောချင်တာဖြစ်ပါတယ်အဲ့တော့အန်ဒီကြာ high school ပြီးတော့ဟိုကျွန်တော်တက်ကလို့တက်တယ်ပေါ့အဲ့မှာအဲ့တော့ဟိုဘယ်လို medical school ဟို university ဘယ်လိုမျိုးချင်နေရှိလဲအဲ့တော့က first year second year ကတော့ all subjects တင်ရတာပေါ့ဟုတ် now third mb ကျမှဟို medical နဲ့ပတ်သက်တာတွေပါတယ်အကုန်လုံးဝင်လာပြီ physiology တို့ anatomy တို့အဲ့မှာဟုတ် so ဘယ်နည်းတော့တက်လိုက်ရလဲအာသူဘောင်ခုနှစ်နဲ့ဒါပေမဲ့ရှေ့ပိုင်းမှာလေခုံးမှာwe call it လေခုံးလေခုံးလေခုံးအဲ့တော့လေခုံးကြီးရှိသေးတယ်ဆိုတော့အဲ့ဒါလေးနှစ်ဆိုတော့သူဘောင်သူဘောင်ခုနှစ်နဲ့house surgeon တွေဆင်းရဆိုတော့အဲ့ဒါခါကြမှာအဲ့ဒါပြီးမှ house surgeon ကတနှစ်ဒါပေမဲ့ dory kit တော့တနှစ်ခွဲလောက်လုပ်လိုက်ရတယ်ပိုလုပ်ရတယ်6လလောက်อืมๆๆแล้วก็แก้ผิดตัวแล้วนี่ฮะๆๆอ๋อโอเคโอเคจองปีว่าแล้วจริงๆแล้วเพิ่งมาซะไปแล้วหลุดๆจองปีตัวแล้วแช่ว่ะแช่ว่ะแช่ว่ะแต่คาจ้ะတော့อซัวนี่ปิ๊ดโพสติ้งชาไปด่าบ่ so my first posting อ่ะโหอนาคตซิงอืมเออบนเนี่ยหลุดอ่ะไอ้อนาคตซิงไอ้ว่ะโดนหลุดแค่เซเนี่ยနောက်ပိုင်းဆေးရုံမှာပဲဖြစ်သွားတယ်။ဩရသွားတယ်တို့။နေမသွားလိုက်ရအောင်။ဆိုတော့ကျောင်းတက်တာ9နှစ်ဆေးရုံမှာ10နှစ်ဆေးရုံမှာ10နှစ်လောက်ခဲ့တယ်။ဩ Yeah ။ဩအဲ့
အဲဆေးဥမှာဆင်းနေအတွေ့ကြုံလေးနေမမရရဟိုကိုဟိုဘယ်လိုမဆရာဝန်နေဆိုရှိရကွာကိုကျင်းနဲ့အားရပြီးတော့ဟိုဟိုတည်မှာကိုကုပေးလိုက်လို့ကိုလှုပ်ပေးလိုက်လို့အဲ့လိုမျိုးအခြေအနေလေးတစ်ခုနှစ်ခုလောက်ပြောပြပါ Yeah ဆိုတော့ तू rotate လုပ်တယ်လေ emergency surgery medicine OBGYN အဲတို့အကြိုက်ဆုံးကတော့ OBGYN ပေါ့ဘာဖြစ်လို့ဆိုတော့ကလေးမွေးပေးလိုက်ရရင်ဟိုမိဘတွေကပျော်ရွှင်ပြီးတော့အဲ့ခံစားချက်ကိုပီတိဖြစ်တယ်အရန်ပီတိဖြစ်တယ်တဲ့မလားနောက်ကိုမွေးပေးလိုက်လို့အဲ့ကလေးလေးကဟိုအစအရန်အဆင်ပြေသွားရင်ပျော်တယ်ပေါ့အေးပါပေါ့တဲ့မလားအဲ့တော့ခစ်တော့ဆိုရင်အစိုးရလာစားပဲရတာပဲဒါပေမဲ့ပတော်မှဟိုအစားတွေပါကြီးကဝယ်ဖို့ဖို့မလို့လက်ဆောင်ပေးတာပေါ့လက်ဆောင်မျောကိုပြီးလောက်တာမဟုတ်အင်းလူနာတွေကဟိုစေတနာနဲ့လေတဲ့မလားဟုတ်ဟုတ်ဟုတ်ဆိုတော့အဲ့မှာပို့ပြောတယ်ပြောတယ်တကယ်ပြောတာ OBGYN မှာလောက်တာနောက်ကိုယ့်ရဲ့ဆရာသမားတွေကလည်းအရန်ကောင်းတယ်အဲ့တော့ကဆိုရင်ဒေါက်ကင်းမြင့်မြင့်တို့ဒေါက်တင်မြင့်မြင့်တို့ဆရာကြီးဦးထွန်းစံမောင်တို့အဲ့ဒါဆိုချင်နောက်ပြီးတော့ဦးလာထွန်းအကုန်လုံးကအရာစေတနာရှိပြီးကောင်းတယ်ဟုတ်ဟုတ်ဟုတ်ဆိုတော့ဒီမှာ A OBGYN တော့ကလေဟုတ်ဟုတ်ဟုတ်တိတ်ကောင်းတယ်ဆိုအဓိကအဲဆိုကလေးတားဖွာပေးရပေါ့အေးပေါ့တားဖွာပေးရတယ်နောက် cesarean section တွေဝင်လောက်ရတယ်လေဟုတ်ๆๆခွဲရတယ်ကလေးဟိုမမွေးနိုင်ရင်ပိုက်ခွဲရတယ်ဝင်လောက်ရတယ်အဲ့ဒီခေတုန်းကဟိုဟို24 hours ကတော့ဆရာဝန်တယောက်တည်းပေါ့ဟုတ်ကို word ပေါ်မှာ OBGYN ဆိုရင် OBGYN မှာတယောက်တည်း24 hours duty ဝင်ရတာပေါ့ okay surgery ဆိုလဲ surgery rotate လုပ်နေတာပေါ့နောက် emergency ဆိုရင်လဲဟိုစပဲ out မှာအရေးပေါ်လူနာတွေလိုင်းကိုယ်ကကြည့်ပေးရတာပေါ့ so okay အဲ့လိုမျိုးဟိုခက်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 ဆက်ဆံရတဲ့လူနာတွေရှိလားဟုတ်ရှိတာပေါ့အများကြီးရှိတာပေါ့အမကွာစေတနာနဲ့လုတ်ပြီးတော့သူတို့လည်းနားလေနားလေကြပါတယ်တဲ့မလားဟုတ်အဲ့တော့ဘောမှာဟိုတရားနဲ့တရားတူးစင်တာတူးမြတ်တာဆိုရဲအဲဟာကတကယ်မှန်တာပေါ့နော်အော်ရအရန်မှာတော့ဟိုကိုကိုတိုင်းကအဲ့ဘလို့ထင်လဲဟိုဘယ်လိုမှမကိုအဒီဘောမှာအကောင်းဆုံးမှဒါလေသားတို့အယူချင်းတစ်ခုပါပဲဟုတ်တယ်မလားစေတနာထားတယ်မြတ်တာထားတယ်ဆိုတာအယူချင်းတစ်ခုပါတမုံမဖြစ်နိုင်တဲ့အရေးချင်းတွေပဲဆိုတော့အဲ့အရေးချင်းတွေဘာလို့ဒီအရေးကြီးလဲဆိုတာပြောပြရပါဘာလဲအဲ့ပေါ့အလုံးနဲ့ပတ်သက်ပြီးတော့အလုံးနဲ့ပတ်သက်ပြီးတော့ကိုလှုပ်ပေးလိုက်ရလို့အဲ့လူနာစိတ်ချမ်းသာသွားတယ်ဟိုအမှန်ဆိုရင်ဆရာဝန်ဆိုတာလူနာရဲ့ half cure ပဲဟုတ်ဟုတ်ကိုရဲ့ဆက်ဆံပေါ်မူတည်ပြီးတော့တဝက်တတာတဝက်တတာဝါတယ်ရှင်းရှင်းပြောရရင်ဟုတ်ဟုတ်ဟုတ်တကယ်မလားဆေးရတတာကိုရဲ့ဆက်ဆံမှုဆရာဝန်တယောက်အနေနဲ့ဆက်ဆံမှုကပို့ပြီးတော့အရေးကြီးတယ်။သိရမလား။လာတဲ့လူနာကိုဘူးတော်လွတ်လိုက်ရင်ဘာဖြစ်ကိုဆိုးသွား။ကိုဆိုးသွားမယ်။တည်ရင်စိတ်ပေါက်သွား။အဟမ်းသိရမလား။အဲ့လိုမဖြစ်အောင်လို့အများကြီးစူးစမ်းရတာပေါ့။စိတ်တော်ရာရောရှိတာပေါ့။ဒါပေမဲ့ဟိုဖြည့်ဖြောက်လိုက်တယ်လေ။အော်သူကလူနာပါလား။ဟုတ်ဟုတ်။ကိုကဆရာဝန်ပါလား။ကိုကသူတို့ကြည့်ပေးဖို့အတွက်ဆရာဝန်တင်တော့ပညာကိုတင်ခဲ့တာဆိုပြီးတော့ကိုကဟိုစိတ်ရှည်ရတော့ကွယ်အင်းအင်းငြင်းစိတ်ရှည်တယ်မလားတခါလေလူနာရီကငါဒါပဲထိုးချင်တယ်ငါဒါပဲလှုပ်ချင်တယ်တယ်မလား demand လောက်တာပေါ့ကွယ်အဲ့ဒီခါကျရင်ကိုကဖြည့်သိမ့်ပြီးတော့လှုပ်သိမ့်မလှုပ်သိမ့်ကိုကကိုချင်းချင်းပြီးတော့လှုပ်ပေးရတာပေါ့ Yeah လေနော်ဆရာဝန်ဖြစ်ဒါပဲပြောစရာကြီးပါအဲ့တော့အရန်ပြောတယ်တကယ်ပြောတာ Yeah အဲ့တော့ဟိုအဲ့တော့စေနာမြတ်တာတကယ်ရေးကြည့်ပါတယ်ဟိုဘောမှာလဲတကယ်ဟိုတန်မိုးရှိရဲ့အရေးချင်းနေပဲဘာလို့လဲဆိုတော့ကိုကိုရိုင်းခံစားရတယ်တကယ်ဆိုတော့ကိုကိုရိုင်းကလူတယောက်ကိုဘာမှဟိုအကျိုးအမျက်ကိုမကြည့်ပဲနဲ့ကူညီပေးလိုက်တာပဲဖြစ်ဖြစ်တခုခုအလုပ်ပေးလိုက်တာပဲဖြစ်ဖြစ်ဆိုတော့သူတို့စိတ်ထဲမှာမမီနေမမီနေပေါ့နော်အဲ့လိုအဲ့ကျေးဇူးတရားတွေလည်းမမီနေမမမီလူတွေရှိကောင်းရှိနိုင်တယ်ဒါပေမဲ့ဟိုကျွန်တော်ကိုနိုင်ကတော့တခြားလူတွေကကိုယ့်ကိုကူညီပေးတယ်ဆိုကူညီပေးခဲ့တယ်ဆိုရင်အထူးသဖြင့်ခက်ခဲနေတဲ့အချိန်မှာလည်းကူညီပေးခဲ့တယ်ဆိုရင်စိတ်ထဲမှာ
အမြင်နဲ့အမက်ရပြီးတော့တခြားလူကကိုယ့်ကိုကူညီပေးလိုက်တယ်ဆိုအဲ့ကူညီပေးလိုက်တဲ့ဟာကိုအမြင်နဲ့ကျေးဇူးတင်ပြီးအဲ့လူတယောက်ကိုဟိုကျေးဇူးတင်နဲ့မေတ္တာပို့နေတာပေါ့နော်အမြင်နဲ့အဲ့လိုစိတ်တော့ကျွန်တော်ကိုနိုင်ကဖြစ်တယ်ဖြစ်တော့တခြားလူလည်းဖြစ်မယ်လို့ထင်တာပဲပေါ့နော်ဆိုတော့အဲ့အရေးချင်လည်းအရန်ကိုအရေးကြီးပါတယ်ကျွန်တော်ပြောရမှာပေါ့နော်